Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ရဲ့နေကြိုဆိုလိုက်ပါတယ်ဒီနေ့29ရက်9လ2024ညပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်သတင်းတွေကတော့ဆရာဦးထွန်းထွန်းဟိန်အပါနိုင်ငံရေးအသင်းသား200ကျော်ကျော်လောက်ကိုလာရှုပ်ခံပြည်သူ့ကာကွယ်ရေးအဖွဲ့နဲ့ဖက်တော့ဟာတော့ဗျာဒီအဲ့ဒါခံကြည့်နေရတယ်ခင်ဗျာနောက်ပါခံကြည့်ဒီအဲ့ဒါကြိုက်နေတာတိတိကျကျနောက်ပါကျွန်တော်ခံကြည့်ခံကြည့်စကားကြည့်အများပါတယ်เนาะစကားတွေ short ကြည့်ပါဗျို့တိုင်းပြည်အတွက်ပြဆက်တယ်ဘာဖြစ်လို့မော်တော်ကြီးကဒီခုပြေးလာတော့ခင်ဗျကျုပ်ရှိအဲ့ဒါတော့ဝမ်းသာရမပြောနေဘူးကျုပ်ချေတာပြေးလာလို့ရှိရင်ပါရာစစ်ကကြာရင်ချက်ပြတ်တက်လိုက်ပါတိုင်းပြည်ချက်တဲ့တော်လေးမေမေစပ်ပါအစိုးရလည်းထွက်ရှင်နာတာအသာတာကလည်းထွက်ရှင်အန်ယူဂျီရဲ့ထွက်ရှင်တိုင်းလမ်းနဲ့ကြရင်ထွက်ရှင်မဲလို့ရငါတို့ပျော်မလို့နဲ့တော်လာပါတကယ်တကယ်အမျော်မြင်တဲ့နာဂတ်တွက်ကိုတိချာပြင်ဆင်တဲ့အဲခေါင်းဆောင်တို့ဆွမ်းဆောင်ရည်တို့မတိဆောက်နိုင်တဲ့ဖြစ်လက်နက်ကင်အစုဖွဲ့လူတွေကြတော့အခုချိန်မှာစက်တဲမှုများသာနဲ့ချိုးပြန်ပြီးတော့အိမ်ပြန်သွားကြတာတွေဟုတ်ကဲ့ကျွန်တော်ပထမအုပ်ဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေပြင်းထန်နေတဲ့အချိန်ရှမ်းပြည်နယ်တောင်ပိုင်းကို RCSS SSA တပ်ဖွဲ့ကကာကွယ်သွားမယ်ဆိုပြီးကြေညာလာပါတယ်အဲ့ဒီကြေညာချက်ကိုဇူလိုင်လ26ရက်နေ့ကနေ28ရက်နေ့အထိပြုလုပ်သွားတယ်RCSS တပ်ဖွဲ့ရဲ့6လဘက်အစည်းအဝေးရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းပြောဆိုသွားတာပါမြန်မာနိုင်ငံမှာစစ်တပ်ကအာဏာကိုသိမ်းယူပြီးတဲ့နောက်ပိုင်း3နှစ်ကျော်ကာလအတွင်းနောက်ဆက်တွဲအကျိုးဆက်တွေအနေနဲ့နိုင်ငံအနှံ့တိုက်ပွဲတွေအဆက်မပြတ်ဖြစ်ပွားနေသလိုတိုင်းပြည်စီးပွားရေးတွေလည်းကျဆင်းနေုံနဲ့မကလူအခွင့်အရေးချိုးဖောက်မှုတွေနဲ့တရားဥပဒေစိုးမိုးမှုတွေလည်းအားနည်းလာပြီလို့ RCSS ရဲ့ထုတ်ပြန်ချက်ထဲမှာဆိုထားပါသေးတယ်လက်ရှိမှာလည်းရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေပြီဖြစ်တဲ့အတွက်တပကရှမ်းပြည်နယ်တောင်ပိုင်းကိုတော့တည်ငြိမ်ရင်းနဲ့ပြည်သူလူထုအတွက်ကာကွယ်သွားမယ်ဆိုပြီး RCSS SSA တပ်ဖွဲ့ကကြေညာလာတာဖြစ်တယ်လို့တပ်ဆိုင်ရာအဖွဲ့အစည်းတွေကပါအပြစ်ခက်ရက်ပြီးမျက်နှာချင်းဆိုင်တွေ့ဆုံဖြည့်ရှင်းသွားကြဖို့ကိုလည်းတိုက်တွန်းပါတယ်ဆိုပြီး RCSS SSA ကထုတ်ပြန်လာတာဖြစ်ပါတယ်ခင်ဗျကဲနော် RCSS ကတော့ဘာအကွက်တွေနင်းလဲတော့မသိဘူးနော်ဒီဆရာဦးထွန်းထွန်းဟိန်နဲ့ဒီနိုင်ကျင်းအယောက်200ကိုပေါ့နော် UNG ကကာကွယ်စောင့်ရှောက်ပေးထားတယ်ဆိုတဲ့သတင်းလေးနောက်ထောင်ကြည့်အောင်နော်ဆရာဦးထွန်းထွန်းဟိန်အပါနိုင်ငံရေးအကျဉ်းသား200ကျော်ကျော်လောက်ကိုလာရှုပ်ခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့ဒေသခံတော်လှန်ရေးအင်အားစုတွေကကောင်းမွန်စွာထိန်းသိမ်းစောင့်ရှောက်ထားရှိပါတယ်ပထမတော့ချင်းထောင်တွေလွတ်သွားပြီးတော့ပျောက်သွားတယ်ပေါ့နော်ဘယ်နိုင်ရောက်သွားလဲမသိဘူးတော့ကျူဆနေကြပါနော်အခုကတော့ UNG ကထိန်းသိမ်းစောင့်ရှောက်ထားတယ်ဆိုတော့လုံခြုံသွားပါပြီနော်နိုင်ငံရေးအကျဉ်းသားရဲဘော်တချို့ကတော့ဟိုမစိုးရင်ရပေါ့နော်ဒီထောင်ဟုတ်တဲ့အချိန်မှာပွင့်တဲ့အချိန်မှာမိုင်းစားထိမှန်တဲ့ဒဏ်ရာတွေရတဲ့အတွက်အဲ့ဒဏ်ရာရတဲ့နိုင်ကျင်းဆရာတွေကိုလည်းစေကူတာမှုတွေကိုဆက်ပြီးတော့လုပ်ပေးတဲ့ရှိပါတယ်အဲကျွန်တော်တို့အနေနဲ့တော့အခုလောလောဆယ်မှာနိုင်ကျင်းဆရာမတွေကိုဒါဒဏ်ရာစေကူတာမှုတွေလုပ်ပြီးတော့ဆရာမတို့ရဲ့ဆန္ဒအတိုင်းပဲကျွန်တော်တို့ထပ်ပြီးတော့ဆရာမတို့ဆန္ဒရှိသလိုဟိုကျွန်တော်တို့ကာကွယ်ဝန်ကြီးဌာနအနေနဲ့လည်းဒါလိုက်ပါစောင့်ရှောက်ပြီးတော့ပြုလုပ်ပေးဖို့လည်းအဲရှိပါတယ်ကဲဒါတော့သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ last show ချင်းတော့မှရှိတယ်နိုင်ချင်းနေရတော့safe ဖြစ်သွားတဲ့အနေထားမှရှိပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီ last show မြို့သိန်းတိုက်ပွဲနဲ့ပတ်သက်ပြီးတော့ဒီမျိုးစင်ရဲ့တုံသက်ချက်တွေရဲ့နောက်ထပ်ပါနော်ဒီတော်လိုင်းနဲ့ပတ်သက်တဲ့သူ့ရဲ့ဒီ COE နဲ့ပတ်သက်တဲ့ဟာတွေတခြားတုံသက်ချက်တွေကျွန်တော်နားထောင်မှဖြစ်ပါတယ်နော်အဲ့တော့ဘိုးကြီးဒီမျိုးစင်ဘာတွေပြောထားလဲဆိုတော့တစ်ချက်လောက်သွားကြည့်အောင်နော်အရင်မစိတ်ဝင်စားဖို့ကောင်းပါတယ်ချိုးမြို့အပါဝင်ပေါ့ရှေးမြောက်တိုင်းစစ်တပ်နာချိုးအပါဝင်ရှမ်းမြောက်တခင်မှာဖြစ်ပေါ်လာတဲ့အဲစီးရီးအခင်းကျင်းကိုကြည့်ကြည့်မယ်ဆိုရင်ရှုပ်ထွေးနေတယ်တိမ်မွေးနေတယ်မမျောလင်းထားတဲ့အနေထားတွေလည်းဖြစ်လာဆိုမျောလင်းထားတဲ့အနေထားတွေလည်းရှိနေတာတွေ့ရပါတယ်အခုဒီရပိုင်းလာရှိုးရမခစစ်တနာချုပ်ကိုတခုဘက်ကတော့တိမ်ပိုက်ပြီးပြီလို့ကြေညာတယ်ဒါပေမဲ့ဒီဘက်စစ်ကောင်စီဘက်ကမကြသေးဘူးဆိုပြီးတော့ခံညင်းနေတယ်ဒါပေမဲ့ပုံငေးအနေထားတွေတက်လာတယ်ဒါပေမဲ့အတွင်းသတင်းနောက်ဆုံးရရှိနေတဲ့ခင်းကျင်းနေရကြည့်ရရင်တော့ရမခစစ်ဒီတိုင်းမူကိုယ်တိုင်ကအဲ့ဒီမှာလာရှိုးမှာမရှိဘူးမူဆယ်ဘက်မှာရှိတယ်အဲသူလည်းတစ်ခါလေးဆက်သက်ပြတ်တော့တယ်အုတ်ချုပ်ကိုပဲမှုရသူလည်းအချိန်မြွေးလက်နှချအရှုံးပေးသွားနိုင်တဲ့အနေအထားရှိတယ်ကျွန်တော်သိရပါတယ်ဒါလက်ရှိလာရှုဖြစ်နေတဲ့အနေအထားအဲ့ဒီမှာ water ဖွဲ့ဝင်လာတယ်လို့မနေ့ကသတင်းတွေကြားတယ်နောက်ပြန်တန်ရန်ဖက်ပြန်ဆုတ်သွားတယ်လို့လည်းကြားရတယ်အဲ့တော့ water ဖွဲ့ရဲ့စောင့်ချက်တွေကိုကျွန်တော်အနေနဲ့ပုံမှန်လင်းလင်းဟိုအကဲဖြတ်မှတ်ချက်ပြုရရင်အစိုးကြီးတော့မဟုတ်ဘူးပေါ့အစိုးကြီးတော့မဟုတ်ဘူးဆိုတာကအများချင်းမြင်ယူဆနေလို့စစ်တပ်နဲ့ပင်းပြီးတော့ဒီလိုဝင်ထိန်နေပါတယ်ဆိုတဲ့ယူဆမျိုးတော့မဟုတ်ဘူးကျွန်တော်ကခေါင်းဆောင်တချို့နဲ့စကားပြောဖို့တာရှိတယ်အဲသူတို့ပြောထားတဲ့ဒီလေးနဲ့တဲ့ညွန်မှန်းချက်ကကျွန်တော်တို့ပြည်တော်စုနိုင်ငံသားတွေနဲ့အတူသူတို့ဝတိုင်းသားတွေအားလည်းပဲတက်တူရှိနေပဲတက်တူရှိပြီးတော့သူတို့ပါဝင်ပူးပေါင်းပြီးတော့နာဂတ်ပြည်တော်စုတိဆောက်ရေးမှာသူတို့ပါဝင်ကျူးပန်းသွားမယ်ဆိုတဲ့ဟာကိုကျွန်တော်သိရှိထားရတာရှိတယ်ရှိတော့တိတ်တော့စိတ်မပူဒါပေမဲ့လည်းဒီတရုတ်နိုင်ငံတရုတ်ကွန်မြူနတီအစိုးရရဲ့
ချီတန်လက်တံဒီနဲ့သူတို့ရဲ့ရိတ်အဝါဒဩဇာလွှမ်းမိုးမှုကွန်မြူနတီပါတီရဲ့ဩဇာတည်ရောက်မှုတစုံတရာရှိနေတဲ့စိတ်ပိုင်းတွေဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကတတိလဲထားရမယ်အကြောက်လွန်လွန်လည်းမဖြစ်ဒါပေမဲ့ကျွန်တော်တို့နိုင်ငံရဲ့အနာဂတ်ဒီမိုကရေစီခင်းကျင်းမှာတော့ဒီအရင်တော့ဒီမိုကရေစီပါတီတွေကြီးပဲရှိခဲ့ရတာကနေနောက်မကြာခင်မှာတော့ကွန်မြူနတီပါတီတွေလည်းတစုံတရာအနေနဲ့ဩဇာလွှမ်းမိုးပြီးဝင်လာနိုင်တယ်ကျွန်တော်တို့ပြည်သူတွေရဲ့ရွေးချယ်ခွင့်တွေပုံမူကြီးထွားလာဖို့အတွက်အခုတည်းကသူတို့ကြေပြန့်စွာထိုးပေါက်လာတယ်လို့ကျွန်တော်တို့ကြိုတွေ့ရမှာပေါ့ဒါပေမဲ့ဒီလာရှိုးကြပြီးတဲ့နောက်မှာကျွန်တော်တို့ကြံသောတောင်ပိုင်းကဟိုမှာကရင်ခေါင်းဆောင်တွေကျွန်တော်တို့ဘက်ကကရင်ဒီခေါင်းဆောင်တွေနောက်ရခိုင်အရခတ်တပ်တော်ဘက်ကခေါင်းဆောင်တွေနဲ့ဒီမြေပြန့်ဘက်မှာစတင်ပြီးတော့ဒီအခြေချပြီးတိုင်းသားလက်နက်ဒီလက်နက်ကင်ဒေသတွေမှာစစ်ပညာတက်မြောက်ပြီးစုဖွဲ့ထားပြီးတဲ့စစ်ခေါင်းဆောင်တွေအားလုံးချိန်တွဲပြီးတော့လာရှိုးအကြနော်နေပြီးတော့အကြက်ဒီအချိန်ကိုအသုံးချပြီးတော့သူတို့ရဲ့တတန်းလေးပြည်နေပြီသူတို့တတ်တွင်းခင်းချင်းတွေလည်းတော်တော်ဖြိုပြဲဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဟန်ချက်ညီနိုင်ငံတကာသူတို့အာဆီယံနိုင်ငံနဲ့ဩစတြေးလျနိုင်ငံတို့ဘက်ကအခုနောက်ဆုံး post တွန်းအားပြလာတဲ့ PR တွေပေါ်မှာအကောင်းဆုံးအသုံးချပြီးသွားနိုင်ရင်တော့ main online အနေနဲ့တောက်မခံနိုင်မနဲ့လာရှိုးကဒီအဆုံးအတွန်တုတဲ့ပြိုကွဲချဆုံးမှုတီရောက်လိမ့်မယ်လို့ကျွန်တော်တို့သုံးသပ်ပါအစားကရရလက်နဲ့ကင်ဆွဲရတဲ့ဒေတာမှာမိမိဘာသာမိမိစုဖွဲ့တွေနဲ့လက်နက်ကန်တော်လိုင်းရေးကိုအစားပြုခဲ့တဲ့စုဖွဲ့မြောင်များစွာဟာအခုဆိုရင်တချို့ကပေါင်းဆက်ဖွဲ့စည်းပြီးစနစ်ကျနာတဲ့တက်ရင်းတွေဖြစ်တချို့ဆောင်ရွက်နေတယ်တချို့ကတိုင်းဒေသ ERO နဲ့တူလက်တွဲပြီးတော့ ERO ရဲ့စီမံခန့်ခွဲမှုနဲ့တေးချတဲ့ဒီလက်နက်ကင်တော်လိုင်းရေးကိုကြာကြာနာနာတဖြည်းဖြည်းတည်ချင်းတူးတက်မြင်မအောင်ဆောင်ရွက်လာနိုင်ကြတယ်ဒါပေမဲ့တချို့ကျတော့အဲ့လိုဆောင်ရွက်လာနိုင်မှုမရှိဘဲနဲ့မခန့်ချင်စစ်နဲ့သာတော်လန်တာပေါ့နော်စိတ်ခံစားခြင်းနဲ့ပဲတော်လန်တာပေါ့တကယ်တကယ်အမျော်အမြင်နဲ့နာဂတ်အတွက်ကိုတရားပြင်ဆင်တဲ့ခေါင်းဆောင်တို့ဆွမ်းဆောင်ရည်တို့မတိဆောက်နိုင်တဲ့တချို့လက်နက်ကိုင်အစုဖွဲ့လေးတွေကြတော့အခုချိန်မှာကြက်တဲမှုများစွာနဲ့တချို့ပြန်ပြီးတော့အိမ်ပြန်သွားကြတာတွေဆက်လက်ပြီးတော့ထိညုတ်စီမံခန့်ခိုးဖို့ဘလို့မှမဖြစ်နိုင်တော့နေထားတယ်တချို့ကြတော့လေဒီလက်နက်ကိုင်တဲ့အပေါ်မှာတာယာပြီးတော့ဒီမာရွင်းနဲ့ပြုကျင့်မှုတွေပေါ့ဗျာတန်ဃာနာနီးတန်ဃာသူတို့ဖက်စစ်နဲ့အနီးတိုင်းတိုင်းနဲ့ဖက်စစ်စီရဲ့တချို့ကူးဆက်သွားတာလေးပဲတချို့ကြားရပါတယ်ဆိုတော့ကျွန်တော်တို့ကတော့ဒီအမျော်အမြင်ရှိရှိနဲ့ရင့်ကျက်ပြောင်းလဲလာတဲ့တူးတက်အောင်ချောင်ရွက်လာနိုင်တဲ့စစ်ကောင်းဆောင်တွေပါဝင်တဲ့လက်နက်ကင်တပ်ဖွဲ့တွေကပဲလက်ရှိဖက်စစ်အကြမ်းဖက်စစ်တပ်ကိုအပြီးတိုင်ဖြိုခွဲသို့မဟုတ်ပြောင်းလဲသွားနိုင်တဲ့ချီတိုက်ရင်းနဲ့တွန်းနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်။အဲ့ဒီစစ်ကောင်းဆောင်တွေကလည်းပဲဘာဖြစ်ရမလဲဆိုတော့ဒီလက်ရှိလက်နက်ကင်ပြီးတော့တိုက်ပွဲဝင်နေရတဲ့အခြေအနေဒီရေချက်အစ်မှန်ကိုသူကိုယ်တိုင်လည်းလင်းလင်းနဲ့နဲ့ရှိရမှာဖြစ်လို့သူနောက်လိုက်သူအုပ်ချုပ်နေတဲ့တပ်ဖွဲ့ဝင်တွေကိုလည်းပဲစစ်သားကောင်းတယောက်ရဲ့ကျင့်ဝတ်တွေကိုတရားလိုက်နာတဲ့တော်လိုင်းဤသမားတွေဖြစ်အောင်လမ်းပြဥဆောင်နိုင်ရင်တော့အပြည့်အဝထောက်ခံမှုကပိုပိုတိုးရရှိလာပြီးတော့သူတို့ဥဆောင်ပါဝင်တဲ့လက်ကင်တော်လိုင်းပြီးတော့ဖက်စစ်ဂျမ်ဖက်ဖြုတ်ချရေးဆိုတဲ့ညီမချက်ကအောင်မြင်ပါလိမ့်မယ်ဆိုတော့ပြောချင်တာကတော့လက်နက်ကင်တော်လိုင်းလုပ်နေတဲ့ခေါင်းဆောင်တွေကျွန်တော်တို့အားလုံးဟာပြည်တော်စုတတ်တော်ကြီးတွေအဖြစ်ပြည်내ကာကွယ်ရေးတတ်တော်ကြီးတွေအဖြစ်ဒီနှစ်ဖြာသောအစုဖွဲ့ကြီးနှစ်ခုကိုပဲတည်တည်ချာချာကျွန်တော်တို့ဥတီပြီးတော့ပွားကြမယ်ဆိုရင်တော့ကျွန်တော်တို့တိုင်းပြည်ရဲ့တပြည်လုံးမှာဖြစ်နေတဲ့ဖက်စစ်ဂျမ်ဖက်စစ်တပ်ကသူ့ရဲ့အုပ်ချုပ်မှုရန်တွေဟာခေါင်းဆောင်တယောက်တည်းမင်းအောင်လန်တယောက်တည်းကနေပြီးကြီးရီလေအားလုံးစီမံခွဲစနစ်တကျဟန်ချက်ညီသူကကြိုက်တဲ့တိုင်းရတက်ကိုကြိုက်တဲ့တိုင်းကိုရွှေ့တိုက်နိုင်တယ်ကျွန်တော်တို့ရှိမှကြာဒီတိုင်းဒီမြို့နယ်ဒီရွာတက်ကတခြားရွာသွားမတိုက်နိုင်ဘူးငါရွာငါတိုက်မယ်ဆိုပြီးတော့ကိုမင်းကိုချင်းကိုစခန်းနဲ့ကိုနေနေလို့ရှိရင်မရဘူးကျွန်တော်အားလုံးကမင်းအောင်လန်ဆိုရဲ့တပြည်လုံးကတက်ကိုဖြည့်ရှင်းနိုင်ဖို့ကျွန်တော်တို့အားလုံးကပြည်내ကာကွယ်တပ်တော်ကြီးတွေဖြစ်ဟုတ်တဲ့ချက်ကပြည်내ကာကွယ်ပြည်내မှာပဲအခြေဆိုင်တဲ့ပြည်တော်စုကာကွယ်တပ်ဖွဲ့ကြီးတွေဖြစ်အားလုံးဟာလက်နက်ကန်တော်လိုင်းတပ်ဖွဲ့တော်တေးချာချာနာပေါင်းစုပြီးတော့ COC ပေါ့ Chain of Command တိတိကျကျနဲ့တင်းနေကာပြောမြောက်တဲ့ဥဆောင်စီမံခန့်ခိုးမှုနဲ့ကျွန်တော်တို့ကသူတို့စစ်စခန်းကြီးတွေကိုတဖြည်းဖြည်းဝါမျိုးမယ်တင်းပြိုင်မယ်တစ်ဖက်ကလည်းပတ်ဝိုင်းပြီးတော့သွားပြီးတော့လုံနိုင်မယ်ဆိုတော့ကျွန်တော်တို့အောင်မြင်ပါလိမ့်မယ်အဲ့တော့လက်ရှိစစ်ကောင်းဆောင်တွေရဲ့အမျိုးအမြင်ကြီးမှုပေါ်ကိုပဲကျွန်တော်တို့စောင့်ကြည့်အကဲဖြတ်ပြီးတော့စောင့်မျှော်လင့်ရလိမ့်မယ်လို့ပဲပြောပြရအဲ့ဒီမှာလည်းတချို့ချင်းရတွေမှာအကန့်အသတ်တွေရှိပါတယ်ဖက်စစ်ဂျမ်ဖက်စစ်တပ်ရဲ့လုပ်ရက်တရားလည်းအမတန်ဆိုးဝါးရက်ဆက်လွန်ကြီးအားကြီးလာကြောင်းတိုင်းသားနဲ့ဒေါ်လာရေးခေါင်းဆောင်တွေဖက်မှာလည်းဒီဝန်ဝန်ကြီးကလက်တလောမှဖောက်ထွက်လာမယ်ဆိုတဲ့လူတွေပေါ်မှာတန်လျာကြီးတယ်ဖောက်ထွက်လာခဲ့ပြီးတဲ့လူတွေပေါ်မှာလည်းအပြည့်အဝယုံကြည်မှုမပေးနိုင်ပါဘူး။ဒါကတော့မှန်ပါတယ်။တရေပါလာတဲ့တရေဆိုးပါလာတဲ့အခွင့်အရေးကပါလာတဲ့လူမှာတရေကောင်းအပြည့်အဝရှိမယ်လို့မယုံကြည်တာကိုလည်းကျွန်တော်တို့အပြည့်မတင်ပါဘူး။ဒါပေမဲ့လည်းဟိုအရာတိုင်းမှာအဆိုးအကောင်အကျိုးကြောင်းဆိုတာရှိတယ်ဘယ်မှာပဲမဆိုပေါ့နော်ဘယ်ဖွဲ့စည်းဘယ်နေရာမှာမဆိုလူကောင်းလည်းရှိတယ်လူဆိုးလို့ရှိတယ်တရေမှန်သူတရေမမှန်သူရှိကြတယ်တမတာပါပဲအခုလက်ရှိနေဦးတော်လိုင်းမှာတော့ဖက်စစ်အကြမ်းဖက်တပ်ထဲမှာလည်းတာဝန်ထမ်းဆောင်တယ်လို့ပဲဆိုတမင်ဝန်ကြောင်းနဲ့အလုပ်လုပ်တယ်လို့ပဲပြောလက်နက်ကင်ပြီးတော့လှုပ်လှုပ်နေတဲ့ရရှိရာခံအကြက်တတအလုံးထဲမှာအလုံးဟာလူဆိုးလည်းမဟုတ်
ဒါပေမဲ့လည်းလူကောင်းအရင်ရှားလို့သာဒီဖွဲ့စည်းရပျက်စီးသွားတာပေါ့ဒါပေမဲ့လူကောင်းတွေရှိတယ်ဆိုတာတော့ကျွန်တော်ရှီကိုခြေတွဲလာတဲ့လူတွေထွက်ပြေးလာတဲ့လူတွေကျွန်တော်နဲ့အတူလာရောက်ပူပေါင်းပူလုံနေတဲ့ရာရှိတွေစစ်တီတွေကိုအဲကျွန်တော်တို့တေချာနွေးရွေးကြည့်ခြင်းအဖြစ်အဲကျွန်တော်တို့နေမှာလူကောင်းတွေလည်းရှိသေးတယ်စစ်တပ်ထဲမှာရှိသေးတယ်ဆိုတာလည်းကျွန်တော်တို့သိရပါလိမ့်မယ်ဆိုတော့သူတို့တွေပူပေါင်းပူပေါင်းလာတဲ့လူတွေကိုတော်လိုင်းကြီးဖက်ကအာတချို့တွေကတော့ဟိုတိတိယောက်ဒီပြန်ပြီးတော့အကျိုးပြောင်းအောင်အသုံးချနိုင်တယ်လို့ကျွန်တော်တို့တွေ့ရှိရဥပမာဆိုရှင်မြောက်ပိုင်းနဲ့နောက်ပိုင်းဖွဲ့နဲ့ဒီကချင်ဖွဲ့တွေပေါ့နော်ကချင်ဘက်တွေပေါ့အဲ့လိုမျိုးဘက်ပြောင်းလာတဲ့ရာရှိတွေဆိုရင်သူတို့နူးနေထွေးထွေးပြူပြူငါးငါးနေရာချထားပြီးတော့တူတူဝဟွဲနေပေါ့နော်တချို့ဆိုရင်လည်းအသေးစင်းပြလိုက်အသေးစင်းပြလိုက်ဆိုတော့စစ်မြေပြင်မှာအသေးဖမ်းမိတယ်စစ်တပ်ကတော့ဒီကောင်အသေးသွားပြီသူမိသားစုကမင်းနဲ့မဆိုင်တော့မောင်းလို့လိုက်ဒါပေမဲ့အဲ့ဒီရာရှိတွေကမသေးဘူးသူတို့ကစနစ်တကျတေးချာမွေးမြူထိနေထားပြီးတော့နူးနေထွေးထွေးပြူရှောက်ရှောက်ပြီးတော့သူတို့ရှေ့ပါလာတဲ့အပိုးတန်အချက်လက်တွေသူတို့ရဲ့အတွေ့အကြုံတွေသူရဲ့စနစ်စစ်တင်ကားပြူဟာတွေသူတို့တပ်စခန်းတွင်းရဲ့အခြေအနေတေးချာမိလေးလာပြီသူတို့ရဲ့တံပြန်นี่ยินปัดเนี่ยปูป้องป่าวนละเนี่ยอ๋อ ngaru ha မတရားမှုကိုလုတ်ခဲ့ပြီးတဲ့အဖွဲ့အစည်းဖြစ်နေပါလားအခုတော့ ngaru ကတရားမျှတမှုကိုဒီဆောက်မဲ့အဖွဲ့အစည်းရှိမှာ unity တွေရောက်ရှိနေပါလားဆိုရင်ကြီးကျယ်ရပြီးရတော့သူတို့ရဲ့နှစ်နှစ်လုံလုံနဲ့ပါဝင်ပူပေါင်းနဲ့သူတို့ရဲ့စီးရေးအစီအမံတွေကိုပြန်တုံးချတော်လိုင်းတစ်ခွဲ့အဲဒါကြောင့်လေမြောက်ပိုင်းနဲ့ကချင်ဖွဲ့တွေကတူတူတစ်တစ်ခြေလန်းလုံလုံနဲ့တမျိုးဦးတမျိုးတက်စကန်တက်စကန်ကြောက်အောင်တိုက်နေတာဘာလို့ဆိုတော့သူကအားနေချက်တိဖက်စစ်ကြမ်းဖက်တက်စကန်တွေရဲတပ်ဖွဲ့တွေသူတို့ရဲ့ပြည်သူစစ်ဆိုတဲ့ဖွဲ့စည်းမှုတွေကြောင့်ဘာအားနည်းချက်တည်းရှိတယ်ဘယ်လိုနေရာမှာဘယ်လိုလုပ်ရင်ဘယ်လိုလုပ်နိုင်လဲဆိုတဲ့ဟာရဲ့ပြီးတော့စိတ်သက်ရေးရရတယ်ဒီပူပေါင်းလာတဲ့ CDM တွေသူမို့လက်နက်ချလာ LNP ထောင်လာတဲ့လူတွေကိုနူးနူးထွေးထွေးပြူပြူငါဆက်ဆံပြတဲ့လူနှလုံးသားအာဒီဟိုတုံ့ပြန်မှုတွေကနေပြီးတော့နှွေးထွေးမှုတွေလည်းရတော့လက်ရှိဖက်စစ်တပ်ထဲမှာဘယ်မတက်ဟိုမဖြစ်တာလို့မှုထမ်းနေရတဲ့ကောင်တွေရဲ့နှလုံးသားပြီးတော့လက်နက်ချတာတို့လာတိုက်တန်းထက်ကနေထွက်ပြေးတာတို့ဒါတွေဖြစ်လာတာပေါ့ဆိုလိုတာတော့ CDM တွေကိုနူးနူးထွေးထွေးနဲ့ဟိုစစ်ဆေးပါစစ်ဆေးပြီးတော့တကယ်ကိုပဲစိတ်ကြမ်းကိုကြမ်းနှလုံးသားကြမ်းပြီးတော့ဇေယျကြမ်းကြမ်းဆေးရဆွေးမှုကျူးလွန်ခဲ့တဲ့လူဆိုရင်လည်းအတိအကျအရေးယူပါအဲ့လိုမဟုတ်မပေါ်ပေါက်ဘူးသူတကယ်ကိုပဲရိုးသားသားနဲ့အမှုထမ်းခဲ့တဲ့လူဆိုရင်နူးနူးထွေးနဲ့ကိုပဲပါပြီးပေါ်ဆောင်နိုင်အောင်စီစဉ်နိုင်တဲ့အတိုင်းသား ERO တွေနဲ့ MOD ပေါ့ဗျာ NUG MOD ဖွဲ့စည်းတွေဆောင်ရွက်ချက်ရှိတယ်နေရာတွေကတော့အောင်ပြန်တယ်အဲ့လိုမလုပ်နိုင်ဘူး CDN တွေကိုနူးနူးထွေးနေရာမချဘူးပြန်လဲထည့်သွင်းအသုံးမချဘူးအတန်တရားတစ်ခုနဲ့ဆက်ဆံတယ်ဘေးဖယ်ထားတယ်ဗျာမင်းတို့ကပြေးလာလားမလားအဲ့လိုနေရာမျိုးမှာရှိတဲ့လည်းလည်းကိုင်းစုဖွဲ့တွေကတော့ကျွန်တော်တို့ဒီနယ်မအောင်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဟောင်သုံးကောင်ရဲ့ဗီဒီယိုတစ်ချက်ကြည့်လအောင်နော်အပေါ့ဟောင်ရဲ့ကြုံမျိုးဟောင်ရဲ့နောက်ထပ်ပေါ့နော်ဒီမစားဟောင်ပေါ့နော်ဒီ၃ယောက်ရဲ့ဗီဒီယိုတစ်ချက်လောက်ကြည့်လအောင်နော်ဘာတွေဟောင်ထားလဲဆိုတာခဲတင်တဲ့တက်ပါယူဆိုကတနက်ပြင်းပြီးပြင်းဟန်ပြင်းပြီးတင်တဲ့6လောက်ဆိုတဲ့တင်တဲ့တက်ပြီးမှမော်တော်ပြီးကရဲဘော်ကနေမော်တော်ပြီးကတိုက်ရောက်တာမဟုတ်ဘူးလားသူတို့လည်းသူတို့အဖွဲ့နဲ့သူတို့ရှုံနေကြပါနော်မော်တော်ပြီးကတဲ့နဲ့မပြစ်တာဆိုတော့ဒိဗ္ဗေမရှိဘူးလို့ဥသင်းတို့ပတ္တဆာပြည်သူစစ်တောင်15ရက်လိတ်တိုက်ထားတဲ့အကုန်လုံးပြစ်တတ်တယ်တိုင်းပြည်အတွက်ပြစ်ဆက်တယ်ဘာဖြစ်လို့မော်တော်ပြီးကဒီခေတ်ပြေးလာတော့ခင်ဗျကျုပ်ရှိအဲ့ဒါတော့ဝန္တာရမပြောနေလို့ကျုပ်ရှိတာပြေးလာလို့ရှိရင်ပါရာဇိကကြာရင်ကြာပြစ်တတ်လိုက်ပါလို့ပြောပါလို့ကဲနော်ဘုံကြီးပြောတယ်ရှင်းရှင်းမယ်လို့တိုင်းပြည်ဒီချိန်မှာလိုက်မြတ်ချက်ပြန်ထောင်ကြည့်အောင်ကျုပ်ရှိအဲ့ဒါတော့ဝန္တာရမပြောနေလို့ကျုပ်ရှိတာပြေးလာလို့ရှိရင်ပါရာဇိကကြာရင်ကြာပြစ်တတ်လိုက်ပါလို့ပြောပါလို့ရှင်းရှင်းမယ်လို့တိုင်းမီဒီချိန်မှာလိုက်မြေအတွက်လိုအပ်နေတဲ့အချိန်မှာသေရောဘောကြောင်တဲ့လုပ်ကိုပေါကူတော်တို့ကလုံးဝလက်မခံ။ကဲပေါကူတော်ရဲ့ပြီးတော့ဒီလောက်ပဲပေါ့နော်။အဲအဲ့တော့ဒီအဆင့်လောက်နားထောင်နေဆိုရင်တော့ဒီဖုန်းကြီးကဘာလဲဆိုတာအားလုံးလည်းသိလာပါပြီနော်။ဒါအောင်မှထင်ကြီးလေးစားနေတော့ငါးပေါင်းပေါက်မှာပေါ့။အားကိုးတဲ့အဖွဲတွေအားလုံးကအခုဆိုရင်လက်စားမရဘာမရနဲ့အခုတက်မတော်ရပါသူတို့ကိုပြန်ပြီးတော့နှိမ်နေနေတွေ့ရတယ်ပေါ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်ဘောမတယောက်ဖြစ်တဲ့ကြော်မျိုးမင်းရဲ့ဗီဒီယိုတစ်ချက်ကြည့်အောင်နော်။ဒီမှတ်တမ်းတွေဗီဒီယိုတွေထုတ်လीမထုတ်နိုင်ဘူး။ဘာလို့လဲကြားရလဲ။တက်မှာသူပြောတာကတော့တကယ်တော့ဒီတိုင်းစစ်ဌာနချုပ်ဘုံမှုတွေကိုသူကအားမရဘူးနော်အဲဘလို့ပြောတာတစ်ချက်ကြည့်လအောင်နော်ပါလေ equipment မရှိတာလားစစ်စင်ကြီးလုံနေတဲ့ချိန်မှာ equipment တွေသုံးပါလားတော့ကလည်း digital tools တွေနဲ့သုံးပြီးတော့ခမရလွယ်လွယ်လေးပတ်စံနေနေသုံးလိုက်စမ်းပါဗျာဘာမှမခက်ဘူးအဲ့အတွက်သုံးတာဘာမှမဖြစ်ဘူးပြန်ရှာလို့ရတယ်ကဲနော်ဒီကဘောမှမြောက်ပေးနေတာပါနော်ဆေးရောတိုက်ပူလာတော့မသိဘူးနော်ရှေ့ကရှေ့တန်းလူတွေသူကညွန်ကြားပေးနေတာပါသုံးပါဗျာပုံမှန်လင်းပြောသုံးပြန်ရှာလို့ရခမစစ်စင်ကြီးထွန်းထွန်းကြည့်ရှင်းနေကမှာကင်မရာထည့်လေဒီလိုကိုကကင်မရာထည့်လေရိုက်လေဘာဖြစ်ကဲနော်သူဘဘကြီးရဲ့တက်မတော်ဘူးနော်ဟို US ကဟိုတကယ် Navy Sea မြန်မတ်လားမသိကင်မရာတွေဘာတွေနေပေါ့နော်ညကြည့်မှန်ပြောင်းနေတယ်ဟိုကအဖွဲတွေကအာကာထွန်းပေါင်းပြီးနေအနိုင်နိုင်ပြေးနေရတာပေါ့နော်ချင်းကြတက်ကကင်မရာတွေဘာတွေနေလှုပ်ချင်သေးတယ်ဒီနည်းပြောင်းထည့်တော့လေခင်ဗျာအာတော့ကဒီကနေအဲတိုင်းထိုင်ကြည့်နေလို့ရတဲ့ကင်မရာတွေနောက်ကနေထိုင်ကြည့်နေတယ်ဒီကရိုက်နေတယ်ဒီကပစ်နေတယ်ကင်မရာနောက်ကကင်မရာထိုင်ကြည့်ထိုင်ကြည့်စကားကြည့်တာများသွားတယ်ထင်နော်စစ်ကားတွေရှော့ကြည့်ပါဗျို့တုံးလေတုံးပြီအဲ့မှာဓာတ်ပုံတွေမှတိုင်းတွေဆွတ်ထုတ်လေဒီထဲမှာဘဲကောင်တွေပါတယ်ကိုးကန်တွေဘယ်နှယောက်ဘဲကောင်ကဘယ်နှယောက်ဘဲကောင်ကဘယ်နှယောက်ဘာဒီပါတယ်ဘာဒီပါအထောက်ထားရင်ဆွတ်ထုတ်လေဘာမထုတ်ဘူးညာအဲ့ဒါကြီးလည်းမထုတ်ဘာဒီလဲကျွန်တော်နားလည်းမနေတော့နောက်တစ်ခုကအရေးကြီးဆုံးနောက်တစ်ခုကဒေါက်တာတစ်ခုရှိနေတယ်အဲ့ဒါဘာလဲဆိုတော့
လာရှုပ်မြို့မှာရှိတဲ့တိုက်စခန်းတွေကိုဒီကောင်တွေဝင်ပြီးတော့ပြတယ်တပ်တွေကစခန်းတွေကပြန်ပြီးတိုက်စတာကြောင့်မှသွားပြန်ပေါင်းအောင်လုပ်အောင်သွားပေါင်းလိုက်တဲ့အချိန်မှာကျန်တဲ့စတိုင်းကျန်တဲ့တိုင်းရင်တိုင်းရင်တွေကိုထားခဲ့တာထားခဲ့တဲ့အချိန်မှာအဲ့တိုင်းရင်တွေမှာခြားတန်းခဲ့တဲ့ပစ္စည်းတွေရှိတယ်ပစ္စည်းတွေရှိတယ်အဲ့ဒီတိုင်းသွားပေါင်းတဲ့အချိန်မှာအဲ့ဒီတပ်ကအရာရှိတွေဟာအတက်ကအရာရှိတွေဟာနည်းနည်းဟိုစဉ်းစားလို့မရဘူးလားညနေညနေများလို့မရဘူးကဲနော်သူ့ရှေ့တန်းပို့အောင်နော်တကယ်ဆိုရင်သွားပြီးမှကုတ်ကဲခိုင်းမှာသူယူလေးပြောညဉ့်ကျွန်တော်ပြောချင်တာယူလေးတော့ဗဇက်ကလေးမှာယူလေးထိပ်ပြားရောက်နေပြီဟဲ့ကျွန်တော်ဒါကိုပြောနေပြောနေစဉ်းစားနေညဉ့်ညဉ့်သုံးလို့ရတယ်ညစ်နီးတွေသုံးလို့ရတယ်မရှိဘူးလားစဉ်းစားလို့မရဘူးလွယ်လွယ်လေးဗျာလွယ်လွယ်လေးပါကဲနော်ဒါတော့ကျွန်မရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ရှေ့တန်းမှာရှိတဲ့တိုင်းစစ်ဌာနချုပ်ကဘိုးမူးတွေဗျူဟာမူးတွေအားမရတော့ဘူးနော်သူကကိုယ်တိုင်ကုတ်ကဲပြီးတိုက်တော့မယ်ထင်တယ်ဟာဦးစားရဲ့စစ်ကြောင်း၅ကြောင်းထဲမှာသူ့ဟာထက်ပေါင်းလိုက်မယ်နော်ကျွန်မမင်းစစ်ကြောင်းပေါ့နော်အော်ကျွန်တော်တော့တော့နောက်ဆုံးမှာတော့ဟောင်ဦးစားရဲ့ပြီးတော့တစ်ချက်ကြည့်ကြအောင်နော်။ဘာတွေဟောင်ထားလဲဆိုတော့အကောလိုက်တဲ့အမဆုမညီညွတ်လို့ဟောရီပေါ်ရစားဖြစ်တာ။နော်။အကောလိုက်တဲ့အမဆုညီညွတ်အမဆုထောက်လာဘာကြောင့်မညီညွတ်လဲပြော။အမဆုကတော့တိုင်းပြည်ကိုရောင်းသူ့အဘကိုဆဲရင်သူ့အဘပဲဆဲတာမဟုတ်ရှောက်ပြီးတော့မဆုရှောက်ထည့်တယ်။စားလား။ဟမ်။အာနာယူသေးလား။အမဆုကအာနာယူလား။အကောလိုက်ရောအာနာယူလား။မေဒီမင်းတို့မဟုတ်တော့ဘူးနော်မင်းတို့မဟုတ်တော့ဘူးလီငါတို့လူတွေကောင်းသေးကောင်းပြီးငါတို့မျိုးရယ်ပြက်စီကောင်းပြီးွားမေလို့ရယ်ငါအာနာယူမဟုတ်ဘူးငါနိုင်ငံရေးမြထောက်နေတာမဟုတ်ဘူးငါချမ်းလာမဟုတ်ဘူးွားမင်းပဲစပ်ပါတယ်ငါနိုင်ငံကိုငါချင်းလို့ငါနိုင်ငံသားလေးငါချင်းလို့ပြောနေတာလီပဲမင်းပဲစပ်ပါတယ်မေလို့ရယ်တိုင်းပြည်ဖြတ်တဲ့ကောင်းတွေမင်းပဲစပ်ပါအစိုးရလည်းထွက်စေ၊နာစာအသားသားကလည်းထွက်စေ၊ NUG လည်းထွက်စေ၊တိုင်းလည်းနိုင်ငံလည်းထွက်စေ၊မဲလို့လေငါတို့ဖေရောမလုံးနဲ့၊ငါတို့လူမျိုးတွေဖေရောမလုံးနဲ့၊ငါတို့မျိုးရတွေပြတ်မလုံးနဲ့မင်းတို့အာဏာယူရတယ်မဲလို့မဲမဲစပါတယ်ကဲနော်ဒီလူရသူတိုက်ရင်တူမကလိုက်ဘူးနော်တကုံစင်းတာပါနော်ဒါတနာလည်းတနာစရာကောင်းပါနော်အခုကတော့ဒီမှာဘဝမှာကဘာပြက်နေတာပါနော်အခုကတမျိုးပြီးတမျိုးတင်းနေမှာကအခု last show ကလည်းတို့မပေါင်းညနေကြရတဲ့နေရောမနေ့ကဗီဒီယိုဖိုင်နေနဲ့နေရာအဆုံးကဗီဒီယိုပြလိုက်တော့ဘာမှမြင်မရတော့ဘူးเนาะအဲ့တော့ဟိုမှာတော့နေမြင့်လေးအယူရင်လေးအဖွဲ့ကြီးဖြစ်ပါတယ်เนาะအဲ့တော့ဒါကတော့ဟောင်းသုံးကောင်ရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะဟုတ်ကဲ့ဒီနေ့အတွက်သတင်းလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပြတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေအားလုံးပဲစိတ်ကပ်ပေးခြင်းနဲ့ကင်းလွတ်ကြပါစေလို့ကျွန်တော်ဒီကနေ့ဆုမကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ